မိုးလေဝသနဲ့ဇလဝေရညွှန်ကြားမှုဦးစီးဌာနရဲ့2022ခုနှစ်အောက်တိုဘာလ21ရက်နေ့နနက်9နာရီချိန်ထုတ်ပြန်ချက်ကတော့ဘင်္ဂလားပင်လယ်ရောအရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာတိမ်သည့်တွေမှာတိမ်ထူတတ်နေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်မှာတိမ်သည့်တွေဖြစ်ထွန်းနေပါတယ်။ယနေ့ညနေထိခန့်မှန်းချက်ကတော့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့ပြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာစိတ်စိတ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီး ARD တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ရွာရဲရာနှုန်း80ဖြစ်ပါတယ်။မြမပင်လယ်ပြင်မှာတော့လှိုင်းနှင်းငယ်မှာလှိုင်းအင့်တင့်ရှိပါမယ်။လှိုင်းမြင့်မှာမြမကန်းဦးနဲ့တခြားနဲ့ကန်းလုံပင်လယ်ပြင်တို့မှာ၄ပေမှ9ပေကရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကျဲကျဲမှာနေရာစိတ်စိတ်မိုးထစ်ချုံရွာနိုင်ပါတယ်။နေပြည်တော်နဲ့ဤတစ်ပိုက်အတွက်ယနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲရာနှုန်း80ဖြစ်ပါတယ်။ရန်ကုန်မြို့နဲ့ဤတစ်ပိုက်အတွက်ယနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲရာနှုန်း80ဖြစ်ပါတယ်။မန္တလေးမြို့နဲ့ဤတစ်ပိုက်အတွက်ယနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရဲရာနှုန်း80ဖြစ်ပါတယ်ခင်ဗျာ။